င်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ108 FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးခင်လုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နိုဘလ18ရက်နေ့တနင်္ဂနွေနေ့မနက်ပတ်မြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါ။ဒီကနေ့မနက်မှာတော့လေကြောင်းတိုက်ခိုက်ခံရမှုတွေကြောင့်ကျောင်းပေါင်း50ကျော်ထိခိုက်ပျက်စီးသွားတဲ့တဲ့နဲ့တူအမ်းမြို့နာပခါနဲ့နှစ်ဖလုံးအကွာမှာအနီးကပ်တိုက်ပွဲတွေပြင်းထန်နေပြီးရဲစခန်းကရဲလေးဦးထွက်ပြေးသွားတဲ့တဲ့ပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အိမ်နောက်မှာတော့တပတ်တွင်ကထူးခြားနိုင်ငံတကာသတင်းချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။ဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့မြေပြတ်မဟာဗျူဟာထိုးစစ်အတွက်တော်လိုင်းတပ်ဖွဲ့တွေပူးပေါင်းနိုင်ဖို့ NGO ဖိတ်ခေါ်လိုက်တဲ့သတင်းကိုနားဆင်ကြမှာဖြစ်ပါတယ်။နောက်ဆုံးမှာတော့အပတ်စဉ်ကဏ္ဍအစီအစဉ်ဖြစ်တဲ့မြစီမာရဲ့ Women and Children's Hour အစီအစဉ်ကိုနားဆင်ကြဖို့ရှိပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါမယ်ရှင်။ကရင်မြို့သားစီယုံခဲညွန်နယ်မြေတွေအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ပြီးခဲ့တဲ့အောက်တိုဘာလအတွင်းကျောင်းပေါင်း50ကျော်ထိခိုက်ပျက်စီးခဲ့တယ်လို့သိရပါဗျ။နိုမာလာ15ရက်နေ့ကပြုလုပ်ခဲ့တဲ့ aircraft coming လင်းရင်လာနေပြီဆိုတဲ့အစီရင်ခံစာမိတ်ဆက်ပွဲမှာဒီလိုပြောခဲ့တာဖြစ်ပါဗျ။အဲ့ဒီတိုက်ခိုက်မှုတွေကြောင့်စာသင်ကျောင်းတွေအတွင်းထိမ့်သိမ်းထားတဲ့စာရွက်စာတမ်းစာအုပ်တွေပျက်စီးခဲ့ပြီးကလေးငယ်တွေပညာသင်ကြားခွင့်မရကြကြောင်းကရင်ပညာရေးနဲ့ယဉ်ကျေးမှုဌာန KECD ကဘရိုဆော့ရဲ့မှုကဆိုပါဗျ။သူတို့လေကြောင်းတိုက်ခတ်မှုတွေပြန်လုပ်မယ်ဆိုရင်ရွာသူရွာသားတွေထိခိုက်မယ်ဆိုတာသူတို့သိပါတယ်။အဲ့ဒီအခါမှာပညာရေးပဲဖြစ်စေ၊ကျောင်းပဲဖြစ်စေသူတို့ထိခိုက်တာဖြစ်ပါတယ်။ဒါနဲ့မကပါဘူးစစ်တပ်ကပညာရေးကိုနှီးစနစ်တစ်ခုအနေနဲ့ပညာရေးကျောင်းတွေကိုတိုက်ခတ်တဲ့ပုံစံနဲ့ရွာသားတွေရဲ့ဘဝမှန်နေထိုင်မှုတွေကိုမရလေအောင်ပညာသင်ကြားခွင့်မရလေအောင်တမင်ပြစ်မှတ်ထားပြီးတိုက်ခိုက်နေတယ်ဆိုတာကိုတွေ့ရပါတယ်လို့ KECD ကဘလို့ဆိုရမှုကပြောပါတယ်။အဲ့ဒီကျောင်းတွေဟာ KECD ကဦးစီးဆောင်ရွက်နေတဲ့ကျောင်းတွေဖြစ်ပြီးတချို့သောကျောင်းတွေဟာအချိန်ချင်းတိုက်ခိုက်ခံခဲ့ရတာဖြစ်တယ်လို့သိရပါဗျ။ကင်ပြည်နယ်၊မွန်ပြည်နယ်၊ပဲခူးတိုင်းနဲ့တနင်္သာရီတိုင်းတွင်ကကလေးငယ်တွေဟာစာသင်ခွင့်မရတဲ့အပြင်လေကျောင်းတိုက်ခိုက်မှုတွေကြောင့်မိသားစုတွေနဲ့အတူထွက်ပြေးနေရတာ၊လေရင်တန်းကြားတဲ့အခါကြောက်ရွံ့နေရတာတွေအပါအဝင်စိတ်ဒဏ်ရာတွေခံစားနေကြပါဗျ။ကလေးငယ်တွေကကျောင်းသားတွေကပညာရေးကိုသင်ကြားခွင့်မရကြပါဘူး။သူတို့ကဆက်ပြီးသင်ကျင်နေ၊ကျောင်းတက်ဆင်နေဆိုလည်းမရပါဘူး။ဘာကြောင့်လဲဆိုတော့ကျောင်းတွေကိုတိုက်ခတ်မှုဖြစ်တာမျိုးတွေ၊ကျောင်းတက်ဖက်စာအုပ်တွေ၊စာရွက်စာတမ်းတွေမရှိတာတွေ၊နောက်ထပ်စိတ်ဒဏ်ရာတွေလည်းမကဘူး။တခြားသောခံစားမှုထိခိုက်မှုတွေကြောင့်ရှိနေတဲ့ဒုက္ခတွေစခန်းတွေမှာပညာသင်ယူဖို့ခက်တယ်လို့တခါတလေကြားရင်မိသားစုနဲ့ကွဲကွာတာမျိုးတွေဖြစ်ပါတယ်လို့ကရင်လူအခွင့်အရေးအဖွဲ့ KHRG ကပြောရေးဆိုခွင့်ရှိသူနော်ဖော်လာကလည်းအစီရင်ခံစာမိတ်ဆက်ပွဲမှာပြောခဲ့ပါတယ်2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်ဇွန်လအထိလေကြောင်းတိုက်ခိုက်မှုတွေကြောင့် KNU နယ်မြေတွင်သေဆုံးခဲ့ရတဲ့အရက်သားသေဆုံးမှု168ဦးထဲက68ဦးဟာကလေးငယ်တွေဖြစ်ကြပါတယ်။ဒါပြင်စစ်ကောင်စီအထိုင်ချဂိတ်တွေကြောင့်လမ်းမန်းဆက်သွယ်ရေးအခက်အခဲတွေဖြစ်ပေါ်လျက်ရှိပြီး KNU နယ်မြေတွေအတွင်းနေထိုင်တဲ့ဒေသခံတွေဟာကျန်းမာရေးကိုးသားမှုမလုံလောက်မှုတွေလည်းကြုံတွေ့နေရတယ်လို့ KHRG စီယုံလုံဆော်ရေးတာဝန်ခံစောနနာစုကလည်းဆိုပါတယ်။မနက်ခင်းတောင်ပိုင်းကင်းနေမြေတွေအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေနဲ့စစ်ရေးပရိပခ္ခတွေကြောင့်ဒေသခံပြည်သူတတန်းကျော်ပေးလို့ရနေရာတွေမှာတိမ်းရှောင်နေကြပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ဖွင့်လှစ်ထားတဲ့ຫນွေဥဖွံ့ဖြိုးရေးဘဏ် SDB ကရှယ်ယာတွေကိုဒုတိယအကြိမ်စတင်ရောင်းချနေပြီး၄နိုင်အတွင်းတိုကင်ဝယ်ယူမှုတန်ဖိုးAmerican dollar 10သိန်းကျော်ရှိတယ်လို့ SDB ကနိုမာလာ15ရက်နေ့မှာကြေညာပါတယ် SDB ကရှယ်ယာတိုကင်တွေကိုနိုမာလာ15ရက်နေ့ကနေဒီဇင်ဘာလ5ရက်နေ့အထိရောင်းချသွားမှာဖြစ်ပြီးဘဏ်မှာအသုံးပြုနေတဲ့ငွေကြေးအမျိုးအစား10မျိုးစလုံးနဲ့ ICO round 2မှာတိုကင်တစ်ခုကိုဒေါ်လာ3.325တန်ဖိုးနဲ့အနည်းဆုံးတန်ဖိုး10ဒေါ်လာကစတင်လို့ဝယ်ယူနိုင်တယ်လို့သိရပါတယ်
ပထမအကြိမ်တိုကင်ရောင်းချမှုမှာဒေါ်လာ 17.85 တန်ရောင်းချနိုင်ခဲ့ပြီးအခုရောင်းချမှုမှာဒေါ်လာ 10 တန်ရရှိဖို့ STB ဘဏ်ကမျှော်မှန်းထားပါတယ်IC ဆိုတာတော်လိုင်းအလှူလားမဟုတ်ဘူးတော်လိုင်းအလှူကြီးပဲမဟုတ်ဘူးအလှူထက်ပိုပြီးအဆင်မြင်တယ်အလှူအပေါင်းရင်းနှီးမြှုပ်နှံမှုကိုလည်းပြန်ပြီးတော့ရလာနိုင်တဲ့အခွင့်အရေးရှိတဲ့အရာတစ်ခုပါလို့ STB တာဝန်ရှိသူတူကနိုမလာ23ရက်နေ့မှာပြုလုပ်ခဲ့တဲ့ ICO Round 2အကြောင်းအသေးစိတ်ရှင်းလင်းဆွေးနွေးမှုမှာပြောပါတယ် ICO Initial Coin Offering ဆိုတဲ့ဆိုရာဟာဩ ICO Initial Coin Offering ဆိုရာဟာ blockchain နဲ့ crypto တို့လိုငွေကြီးနယ်ပယ်တွေမှာသူတို့ပိုင်ဆိုင်မှုတန်ဖိုးတွေကခွဲခြမ်းပိုင်ထုတ်လို့ token ဒါမှမဟုတ် coin တွေအဖြစ်အချိုကားလာရောင်းချပြီးရန်ပုံငွေရှာဖွေနည်းဖြစ်ပါတယ်နွေဦးပံရဲ့ ICO ဟာအများပြည်သူစီကရှယ်ယာပိုင်ဆိုင်ရင်းနှီးမြှုပ်နှံမှုအခွင့်အရေးနဲ့တော်လိုင်းအတွက်ရေရှည်အကျိုးဖြစ်ထွန်းစေဖို့ရန်ပုံငွေမြင့်တရေးမဟာဗျူဟာစီမံကိန်းလို့ခေါ်ဆိုနိုင်ကြောင်း STB တာဝန်ရှိသူတွေကပြောထားပါတယ် STB တာဝန်ရှိသူတွေကပြောထားပါတယ်နွေဦးပံကလက်ရှိရောင်းချနေတဲ့ပမာဏတွေက90ရာခိုင်နှုန်းဟာတော်လိုင်းမှာစစ်ဘေးရှောင်တွေအပါအဝင်လူသားချင်းစာနာထောက်ပံ့တဲ့နေရာတွေမှာအတုံးပြုတ်သွားမှာဖြစ်ပြီးကျန်10ရာခိုင်နှုန်းကိုဘန်ကိုထပ်မံတိုးချဲ့နိုင်ရေးမှာအသုံးပြုသွားမှာဖြစ်တယ်လို့အဲ့ဒီတာဝန်ရှိသူကပြောပါတယ်။လူဦးပံရှယ်ယာတွေပထမအကြိမ်ရောင်းချမှုကိုပြီးခဲ့တဲ့2023ခုနှစ်နိုဘာလ18ရက်နေ့ကနေ29ရက်နေ့အထိဆောင်ရွက်ခဲ့ပါတယ်ခင်ဗျာ။အမျိုးနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့နှစ်ဖက်လုံးအကွာမှာအီဘက်ကထိုးစစ်ဆင်မှုတွေကြောင့်အနီးကတိုက်ပွဲတွေပြင်းထန်နေရလို့စစ်ရေးတရင်မြင့်စီကသိရပါဗျ။အန်စစ်တွေကားလမ်းပေါ်မှာရှိတဲ့နှပခနှစ်ဖလုံးအကျော်စင်တိုးကျေးရွာမှာနိုဘာလ15ရက်နေ့ကနေစပြီးနှစ်ဖက်တိုက်ပွဲပြင်းထန်နေတာပါတရက်ထဲမှာပဲနှပခကနေတမိုင်နဲ့၄ဖလုံးကွာအန်မအီလန်းဆောင်မှာရှိတဲ့ကျော်ဆန်73စီဆိုင် KS Petro အနီးမှာလည်းနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့အမျိုးသတင်းရင်းမြစ်ကပြောပါတယ်မနေ့ကအထိအနီးကရင်ဆိုင်တိုက်ပွဲတွေဖြစ်နေတာပါနာပခနဲ့တော်တော်နီးနေပါပြီလောလောဆယ်နာပခဘက်ကပြစ်တဲ့လက်နက်ကြီးရောအေးဘက်ကပြစ်တဲ့လက်နက်ကြီးအတန်လဲတိတ်သွားပါတယ်လက်နက်ငယ်တန်းတွေလည်းကြားနေရတယ်လေကြောင်းကနေစစ်ကောင်စီကဝိုင်းထရဲကော Jet Fighter ရော Drone ရောနေ့စဉ်မပြတ်ပြစ်ပါတယ်လို့သူကမြို့စမကိုပြောပါတယ်တိုက်ပွဲထိခိုက်မှုမရှိသေးတဲ့အမ်မြို့မရဲစခန်းကတက်ကြက်စရေးအပါဝင်ရဲတပ်သား၄ဦးဟာပြီးခဲ့တဲ့နိုဘာလ23ရက်နေ့ကနေတောလန်းကနေတဆင်ထွက်ပြေးသွားတယ်လို့ရဲတပ်ဖွဲ့နဲ့နှိစက်သူတအုပ်ကမြစ်မကိုပြောပါတယ်။အဲ့ဒီအမ်မြို့မရဲစခန်းကိုအေကာထိုးစစ်စင်တာမရှိသေးပေမဲ့ရဲစခန်းအနီးမှာရှိတဲ့စက်ကောင်စီလောက်ခန့်ဌာနဆိုင်ရာအဆောက်အုံတချို့မှာအေကနေရာယူထားပြီးဖြစ်တယ်လို့ဒေသခံတွေရဲ့အဆိုအရသိရပါတယ်။လက်ရှိအမ်းမြို့မှာအပြင်စီးဖြစ်တဲ့မဲတောင်ဗျူဟာကုန်းတော်ဟင်းတောင်ဗျူဟာကုန်းကြီးတွေကာကင်းစခန်းတွေအပြင်တရင်တပ်ဖွဲ့၈ခုကို AA ကသိမ်းပိုက်ထားကြောင်းထုတ်ပြန်ထားပါတယ်လက်ရှိကျန်နေသေးတဲ့စခန်းတွေဖြစ်တဲ့နောက်ပါခအနောက်ပိုင်းတိုင်းစစ်ဌာနချုပ်အမှတ်946ဆက်လုပ်ရေးအင်ဂျင်နီယာတက်ခွဲအမှတ်381ခြေမြန်တရင်အမှတ်382ခြေမြန်တရင်လာလာဆ95ခွန်မြင်းဆောင်နှင့်လက်စစ်အလုံးယုံတက်ခွဲအမှတ်926ထောက်ပံ့တဲ့ပို့ဆောင်ရေးတက်ခွဲအမှတ်9ဆက်သွယ်ရေးလုံခြုံမှုတက်ရင်အမှတ်10အစစ်မြင့်ဆက်သွယ်ရေးတက်ရင်အမှတ်10တက်ထိတ်တန်းတက်ခွဲနဲ့အမှတ်919စစ်မြေပြင်အင်ဂျင်နီယာတက်ရင်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိတယ်လို့တစက်တဲထုတ်ပြန်ကြေညာထားပါတယ်။ဒါပြင်တိမ့်ပိုက်ရရှိထားပြီးဖြစ်တဲ့စခန်းတွေကထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလိုက်လံချေမှုတိုက်ခိုက်လျက်ရှိတာကြောင့်အန်နာပါခဌာနချုပ်ရှိရာအနီးနားပတ်ဝန်းကျင်တွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့အေအေကဆိုပါတယ်။လက်ရှိရခိုင်ပြည်နယ်မှာအမ်းမြို့အပါဝင်မောင်တော်နာခခငါးကွာမြို့နယ်တောင်ကုန်းမြို့နယ်တို့မှာနှစ်ဖက်တိုက်ပွဲတွေပြင်းထန်နေပြီးစစ်ရေးတက်မှနေစေဖြစ်ပါရဲ့ရှင်မြန်မာနိုင်ငံသားကိုအောင်ကိုကိုဆိုသူကိုထိုင်းစစ်သား၄ဦးကမဲဆောက်မြို့ထဆိုင်လွတ်မြို့နယ်ကွဲဘန်းတိုင်ကြီးရွာမှာတရားမဲ့ဖမ်းဆီးပြီးတဲ့နောက်စစ်သား၃ဦးကညှဉ်းပန်းတပ်ဖြတ်ခဲ့မှုကိုထိုင်းဆိုရအနေနဲ့အရေးယူဖို့ပြက်ကွက်နေပြီးကျူးလွန်သူထိုင်းစစ်သား၃ဦးဟာအရေးယူခြင်းမခံရဘဲလွတ်မြောက်နေတယ်လို့လူ့အခွင့်အရေးအဖွဲ့ 45 Right ကစီရင်ခံစာထုတ်ပြန်ပါတယ်နိုမလာ25ရင်းတွေကထုတ်ပြန်တဲ့အဲ့ဒီအစီရင်ခံစာကိုအမှုစတင်ဖြစ်ပွားခဲ့တဲ့2024ဇန်နဝါရီလကနေစက်တင်ဘာလအထိအမှုဖြစ်စဉ်တလျှောက်မျက်မြင်တွေ့ရှိခဲ့သူတွေတေဆုံးသူရဲ့မိသားစုဝင်ကြီးရွာအုပ်ချုပ်ရေးမှုနဲ့မိတ်ဆွေတွေကိုစစ်ဆေးမေးမြန်းမှု23ခုလှုပ်ဆောင်ခဲ့ပြီးမဲဆောက်ရဲတပ်ဖွဲ့နဲ့လည်းဓာတ်ရိုက်တွေ့ဆုံမေးမြန်းတာတွေလှုပ်ဆောင်ပြီးမှထုတ်ပြန်ရတာဖြစ်တယ်လို့45 Right ကပြောပါတယ်
ကိုအောင်ကိုကိုဟာပြီးခဲ့တဲ့ဇန်နဝါရီလ12ရက်နေ့မနက်7နာရီခန့်ကထိုင်းစစ်သား4ဦးရဲ့တရားမဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးနောက်ညနေ3နာရီခန့်မှာပုံးပဲ့တံရရီနဲ့သွေးစွန်းပေနေတဲ့အသက်မဲ့ခန္ဓာကိုယ်ကိုသူဖမ်းဆီးခံခဲ့ရတဲ့နေရာမှာပဲပြန်လည်တွေ့ရှိခဲ့တယ်လို့45 right ကပြောပါတယ်။ကိုအောင်ကိုကိုအသက်38နှစ်ဟာထိုင်းအနာပိုင်တွေကတင်နန်းပေးထားတဲ့ရက်ရွာလူတို့အခြေပြုလုံခြုံရေးအဖွဲ့ဝင်စေတနာလှုပ်တာထိုင်းခေါ်ချော်ရဘော်တူဖြစ်ပါတယ်သူကိုဖန်စီတက်ဖြတ်ခံရတဲ့နေ့ကကိုအောင်ကူကူဟာချော်ရဘော်ဝတ်စုံကိုဝတ်ဆင်ထားခဲ့ပါတယ်ကိုအောင်ကူကူဟာဖန်စီခံရပြီးတဲ့နောက်သူကိုဖန်စီခဲ့တဲ့စစ်သား၄ဦးတွေက၃ဦးရဲ့ရက်ဆက်တဲ့ရိုင်းနှက်မှုတွေကိုခံခဲ့ရတယ်လို့အစိုးရကစာမှာဖော်ပြပါတယ်ဒိုင်ယနာပိုင်တွေကအဲ့ဒီအမှုနဲ့ပတ်သက်လို့ကိုအောင်ကူကူလိုချော်ရဘော်တူဖြစ်တဲ့စီရွာချက်ဆိုတဲ့အသက်24နှစ်အရွယ်အမျိုးသားတူကိုအသက်ခံရမှုမှာကြံရပါအဖြစ်ထောင်ဒဏ်3နှစ်နဲ့4လပြစ်ဒဏ်ချမှတ်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ပြစ်မှုကျူးလွန်ခဲ့တဲ့ထိုင်းစစ်သားတွေကိုဒီကနေ့အချိန်ထိဖမ်းဆီးတာရုံးတင်စစ်ဆေးတာပြုလုပ်ခြင်းမရှိသေးဘူးလို့45 right ကပြောပါတယ်။စီရွာချက်ရဲ့ပြစ်ဒဏ်ချမှုကလွဲမားနေတဲ့တရားစီရင်မှုတစ်ခုပါလို့45 right ရဲ့အမှုဆောင်အရာရှိချုပ်မက်ဒရူးစမစ်ကအစိုးရခန်းစာမှာပြောထားပါတယ်။45 right ဟာပြီးခဲ့တဲ့စက်တင်ဘာလ18ရက်နေ့ကတရားရေးဝန်ကြီးဌာနထိုင်းတော်ဝင်ရဲတပ်ဖွဲ့နဲ့ထိုင်းနိုင်ငံထိုင်းမျိုးသားလူခွင့်ရေးကော်မရှင်စီကို45 right ရဲ့အစီရင်ခံစာနဲ့စုံစမ်းစစ်ဆေးရေးဆိုင်ရာအချက်လက်တွေကိုမျှဝေခဲ့ပြီးကိုအောင်ကိုကိုအသက်ခံရမှုဆွေးနွေးဖို့အစည်းအဝေးတွေတောင်းဆိုခဲ့တယ်လို့သိရပါတယ်ဒါအပြင်အော်တိုဘားလ22ရက်နေ့မှာ45 right ရဲ့စုံတန်းစစ်ဆေးမှုကိုအခြေခံလို့တသက်ခံချက်ပေးဖို့ထိုင်းနိုင်ငံရဲ့အထူးစုံစမ်းစစ်ဆေးရေးဌာန DSI ရဲ့ဖိတ်ကြားချက်ကို45 right ကလက်ခံရရှိခဲ့ပြီးနိုဝင်ဘာလ9ရက်နေ့မှာဘန်ကောက်မြို့မှာရှိတဲ့ DSI ကိုလူကိုယ်တိုင်တသက်ခံအဖြစ်တက်ရောက်ပြီးကိုအောင်ကိုကိုအသက်ခံရမှုနဲ့ပတ်သက်တာတွေကိုတိုင်ကြားခဲ့တယ်လို့ဆိုပါတယ်ထိုင်းနိုင်ငံဟာလူ့အခွင့်အရေးကောင်စီအဖွဲ့ဝင်နိုင်ငံဖြစ်တာကြောင့်ထိုင်းကောင်ဆောင်တွေအနေနဲ့လူ့အခွင့်အရေးကိုကာကွယ်ဖို့ကြီးမားတဲ့တာဝန်ရှိတယ်လို့မက်ဒရူးစမစ်ကထောက်ပြပြောဆိုပါတယ်။ကိုအောင်ကိုကိုရဲ့အမှုကိစ္စနဲ့ပတ်သက်လို့ဘယ်လုပ်ငန်းစဉ်တွေလှုပ်ဆောင်နေတာကိုသိရှိနိုင်ဖို့ဘန်ကောက်မြို့မှာရှိတဲ့မြန်မာတန်ယုံစီမြစည်းမကဆက်သွယ်ခဲ့ပေမဲ့လည်းဆက်သွယ်လို့မရခဲ့ပါဘူး။ထိုင်းအနာပိုင်တွေအနေနဲ့ကိုအောင်ကိုကိုတည်ဆုံမှုဖြစ်စဉ်ကိုစေ့ဆက်ပြီးဗလိုက်ချင်းကင်းတဲ့စုံစမ်းစစ်ဆေးမှုတွေကိုတိကျစွာလှုပ်ဆောင်ဖို့နဲ့တည်ဆုံဖြစ်စဉ်မှာတာဝန်ရှိတဲ့ကျူးလွန်သူတွေကိုယာဓူးအစ်စ်မခွဲကြဘဲထိုက်တဲ့နဲ့ပြစ်ဒဏ်တွေချမှတ်ဖို့45 right ရဲ့အစီရင်ခံစာကတောင်းဆိုထားပါတယ်ခင်ဗျာရိုဟင်ဂျာလူကုန်ကူးမှုနဲ့ထိုင်းတရခိုင်ပြည်နှစ်ဦးကို၅နှစ်ကြာပြီးတဲ့နောက်မှာဖမ်းဆီးပြီးတဲ့နောက်ထိုင်းနိုင်ငံကိုပြန်ပို့လိုက်ပြီးဖြစ်ကြောင်းတောင်ကိုရီးယားသတင်းတပုတ်ကဖော်ပြပါရယ်ဒီလူနှစ်ဦးဟာလွန်ခဲ့တဲ့၅နှစ်ကျော်ကရိုဟင်ဂျာဒုက္ခသည်တွေကိုအလုံးပိတ်ထရက်ကားနဲ့ထိုင်းနိုင်ငံကိုဖြတ်ပြီးမလေးရှားကိုပို့ဖို့ကြိုးပမ်းစဉ်မှာအသက်ရှူကျပ်ပြီးဒုက္ခသည်24ဦးသေဆုံးခဲ့တဲ့နောက်တောင်ကိုရီးယားနိုင်ငံကိုထွက်ပြေးသွားခဲ့တာဖြစ်ပါရယ်ထိုင်းအနာပိုင်တွေကဒီဖြစ်ရဲ့နောက်ပိုင်းမှာနောက်ထပ်လူကုန်ကူးဂိုင်းတပ်ဖွဲ့ဝင်တွေကိုဖမ်းဆီးမိခဲ့ပေမဲ့သူတို့နှစ်ဦးကတော့တောင်ကိုရီးယားနိုင်ငံကိုရက်90ဗီဇာနဲ့2019ခုနှစ်ဧပြီလမှာဝင်ရောက်သွားခဲ့တာလို့ဆိုပါရယ်ဗီဇာတက်တန်းကုန်ပြီးရဲ့နောက်ပိုင်းသူတို့တရားမဝင်နေထိုင်ခဲ့ကြတယ်လို့လည်းဆိုပါရယ်အဲ့ဒီထက်ကတဦးကိုစိုးမျိုးနဲ့195မိုင်အကွာမှာစက်ရုံကနေအိမ်ပြန်လာတဲ့အချိန်ဖမ်းမိခဲ့ပြီးနောက်တဦးကိုလည်းစိုးမျိုးရဲ့အရှိတောင်ဘက်မမွန်ချန်ကအလုသမားတွေနေထိုင်တဲ့အဆောင်မှာဖမ်းမိခဲ့တာလို့ဆိုပါရယ်သူကိုဖမ်းမိဖို့အတွက်ဆောင်းနောက်တွေကလက်သမားအဖြစ်လျှို့ဝှက်စုံစမ်းထောက်လန်းခဲ့ကြရတယ်လို့သိရပါတယ်ရှင်နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတပတ်တွင်ကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးသွားမှာပါတရုတ်ရဲ့ယင်းနှမျိုးနယ်ပေါ်တွင်လည်းပတ်သက်လို့တတိရှိဖို့လက်တက်အမေရိကနိုင်ငံတွေကိုအမေရိကန်တိုက်တွန်းလိုက်တဲ့သတင်းကိုမတ်ရွှေတွေကတင်ဆက်ပေးပါမယ်ရှင်။တရုတ်သမ္မတရှီကျင်းဖင်ကပီရူးနိုင်ငံမှာရှိတဲ့အဓိကစိတ်ကမ်းတစ်ခုကိုအခမ်းအနားနဲ့ဖွင့်လှစ်ခဲ့ချိန်မှာတရုတ်ရဲ့ယင်းနှမျိုးနယ်ပေါ်တွင်လည်းပတ်သက်လို့တတိရှိဖို့လက်တက်အမေရိကနိုင်ငံတွေကိုအမေရိကန်ကနိုဝင်ဘာ14ရက်နေ့မှာတိုက်တွန်းလိုက်ပါတယ်။APEC ထိပ်သီးအစည်းအဝေးပွဲအတွက်အမေရိကန်သမ္မတဂျိုးဘိုက်ဒန်နဲ့အတူပီရူးနိုင်ငံမှာရောက်ရှိနေတဲ့တရုတ်သမ္မတရှီကျင်းဖင်ဟာတောင်အမေရိကမှာတရုတ်ငွေကြေးထောက်ပံ့တဲ့ပထမဆုံးစိတ်ကမ်းကိုဖွင့်လှစ်ခဲ့တာဖြစ်ပါတယ်အဲ့ဒီစိတ်ကမ်းကတော့ပီရူးနိုင်ငံရဲ့မြို့တော်လီမာရဲ့မြောက်ပိုင်းမှာရှိတဲ့ချန်ကိုင်းမြို့ကဒေါ်လာ 3.5 ဘီလီယံတန်စိတ်ကမ်းတစ်ခုဖြစ်ပြီးအဲ့ဒါကိုတော့ဒေတာရင်းကုန်သွယ်မှုဗဟိုချက်တစ်ခုဖြစ်စေဖို့စီစဉ်ခဲ့တာဖြစ်ပါတယ်တရုတ်ရဲ့စီးပွားရေးလုံဆောင်ချက်တွေကသက်ဆိုင်ရာနိုင်ငံတွေရဲ့ပြည်တွင်းဥပဒေတွေကိုလေးစားလိုက်နာမှုရှိစေဖို့
လူ့အခွင့်အရေးကိုကာကွယ်စောင့်ရှောက်စေဖို့နဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းကာကွယ်မှုတွေရှိစေဖို့ဒီကဘာပတ်ချံကနိုင်ငံတွေအနေနဲ့တရားအောင်လုပ်ဖို့အရေးကြီးကြောင်းမိမိတို့မြန်မာတွေလို့လက်တင်အမေရိကဆိုင်ရာအမေရိကန်အစိုးရတန်တမန် Brian Nichols ကပြောပါတယ်။ပီရူနဲ့အမေရိကန်ကြားကာလကြာဆက်ဆံရေးကိုညှိနှိုင်းရင်း Nichols ကပြောကြရမှာမိမိတို့ဟာအဲဒီဆက်ဆံရေးကိုတည်ဆောက်မှုအပိုင်းကိုအာရုံစိုက်ရမှာဖြစ်တယ်လို့ပီရူနိုင်ငံသားတွေအနေနဲ့သူတို့ရဲ့တခြားယင်းနှိမ့်မြှုပ်နှံသူတွေအချို့လုံးနေတာရဲ့အပေါ်မှာကင်တွယ်ရတာရဲ့ခက်ခဲရှုပ်ထွေးမှုတွေကိုသဘောပေါက်စေဖို့အာရုံစိုက်သွားမှာဖြစ်တယ်လို့ဆိုပါတယ်။အမေရိကန်အနေနဲ့ပြီးခဲ့တဲ့ကာလတွေတုန်းကပီရူကိုကူညီထောက်ပံ့မှုတွေပေးခဲ့ပြီးအဲ့ဒီထက်မှလီမာမြို့အတွက်ရထားတွေလှူဒန်းပေးအပ်တာ၊ NASA ဦးဆောင်တဲ့အာကာသပူးပေါင်းဆောင်ရွက်မှုတို့အပြင်နိုင်ငံဖြတ်ကျော်မှုကိန်းတွေကိုပါတိုက်ဖြတ်ရမှာပီရူရဲ့တပ်ဖွဲ့ကိုကူညီဖို့ Black Hawk ရဲရင်ကိုစီလှူဒန်းတာပါဝင်တယ်လို့သူကပြောပါတယ်။အမေရိကန်အမှန်ကန်တဲ့လုပ်ငန်းစဉ်တစ်ခုရှိနေတာဖြစ်ပြီးပြိုင်ဘက်အင်အားကြီးနိုင်ငံတွေအကြားတစ်ဖက်ဖက်ကိုရွေးချယ်စေဖို့နိုင်ငံတွေကိုပြအားပေးဖို့ကြိုးစားတာမျိုးမရှိဘူးလို့အရှိအာချဆိုင်ရာအမေရိကန်ထိပ်တန်းသက်တမန်ဒန်ခရစ်စတန်ဘရင့်ကပြောပါရယ်နိုင်ငံတွေမှာရွေးချယ်မှုရှိစေဖို့နဲ့သူတို့အနေနဲ့အကြက်ကင်မှုမရှိပဲအဲ့ဒီရွေးချယ်မှုတွေကိုလွတ်လွတ်လပ်လပ်လုပ်လို့ရနိုင်စေဖို့မိမိတို့ဆန္ဒရှိပါတယ်လို့ခရစ်စတန်ဘရင့်ကသတင်းထောက်တွေကိုပြောပါရယ်အမေရိကန်ဟာလက်တင်အမေရိကကိုသူ့ရဲ့စိတ်ဝင်စားမှုနဲ့ပဲအဖြစ်ရာစုနှစ်နှစ်ဆူကြသဘောထားခဲ့ပေမဲ့သူတို့အနေနဲ့ကမ္ဘာတွန်းရှင်ပြိုင်မှုတွေတိုးလာတာနဲ့ရင်ဆိုင်ထားပြီးတော့အထူးသဖြင့်စီးပွားရေးနယ်ပယ်မှာတရုတ်ရဲ့တိုးမြှင့်ရှင်ပြိုင်မှုတွေကိုရင်ဆိုင်နေရတာဖြစ်ပါတယ်။တရုတ်စီမံကိန်းတွေနဲ့ဆက်နွယ်တဲ့ကြေးမြေတွေနဲ့အကြီးစားစီမံကိန်းတွေမှာတရုတ်ကသူတို့နိုင်ငံသားအလုပ်သမားတွေအသုံးပြုမှုနဲ့ပတ်သက်လို့အမေရိကန်မူဝါဒချမှတ်သူတွေကမကြာခဏဆိုသလိုမိမောင်းထုတ်ပြကြပါတယ်။အခုစိတ်ကန်းကတော့တောင်အမေရိကကနိုင်ငံတွေအနေနဲ့အာရှနဲ့ကုန်သွယ်ရမှာအမေရိကန်နဲ့မက္ကဆီကိုမှရှိတဲ့စိတ်ကန်းတွေကိုရှောင်ကွင်းပတ်သွားလို့ရစီမှာဖြစ်ပါတယ်ရှင်တပတ်တွင်းကထူးခြားသတင်းတွေကိုကောက်နှုတ်တင်ဆက်ပေးကြတာပါဆက်လက်ပြီးသတင်းပေးပို့ချက်ကိုတင်ဆက်ပေးပါမယ်စစ်ကောင်စီသတင်းထုတ်ပြန်ချက်အရမဲကောင်ဒေတာဆိုင်ရာထိပ်သီးစည်းဝေးတွေကိုတက်ရောက်လာတယ်ထိုင်းနိုင်ငံဝန်ကြီးချုပ်ပေထုံတန်ရှန်နာဝစ်ထရာကနိုဝင်ဘာလ9ရက်နေ့မှာစစ်ကောင်ဆောင်နဲ့တီးတန့်တွေ့ဆုံခဲ့ကြပြီးမြန်မာနိုင်ငံမှာရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်နေတဲ့အကြောင်းစစ်ကောင်ဆောင်မင်းအောင်လှိုင်ကထိုင်းဝန်ကြီးချုပ်ကိုပြောကြားခဲ့တယ်လို့သိရပါတယ်အယက်သားတွေကိုတက်ဖြတ်ခြင်းပါအဝင်မြန်မာစစ်အုပ်စုရဲ့စနစ်တကျလူခွင့်ရေးချိုးဖောက်မှုတွေကိုကင်တွယ်ဖြေရှင်းဖို့ပြက်ကွက်နေတဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ကိုတွေ့ဆုံခြင်းနဲ့စစ်ကောင်စီရဲ့ရွေးကောက်ပွဲအချိန်စရာကိုထောက်ခံနေခြင်းကိုထိုင်းလွတ်တော်အမတ်ကနာဗီဆူဆမ်ကပြင်းပြင်းထန်ထန်ဝေဖန်လိုက်ပါတယ်အခုလိုတွေ့ဆုံခြင်းဟာထိုင်းနိုင်ငံသားရဲ့မူဝါဒရဲ့အားနည်းချက်ကိုတတ်သိပြနေပြီးတနမန်ဆိုင်ရာဆက်ဆံရေးတွေအတွက်စိုးရိမ်ပူပန်စရာဖြစ်လာတယ်လို့ဆိုပါတယ်မြန်မာပြည်သူတွေကိုတက်ဖြတ်ပြီးရက်ဆက်ရုံမှမှုတွေအတွက်တာဝန်ရှိတဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ကိုတွေ့ဆုံခဲ့တဲ့ထိုင်းဝန်ကြီးချုပ်ဟာမြန်မာပြည်သူတွေရဲ့လူခွင့်ရေးချိုးဖောက်ခံနေရမှုအကြမ်းတဲကိုနားမလည်သူဖြစ်တယ်လို့ထိုင်းလွှတ်တော်မှကဆိုပါရယ်ဆီယနာတင်ထားတဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးထိုင်းနိုင်ငံအနေနဲ့နှစ်နိုင်ငံကြားမှာတော့၎င်းဗတ်စုံပူပေါင်းဆောင်ရွက်မှုဆိုင်ရာချင်းကပ်မှုတွေမှာတော့၎င်းပြန်လည်တုံ့သက်ဖို့လိုတယ်လို့ထောက်ပြထားပါရယ်မြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုနဲ့ချမှတ်ထားတဲ့ ဦးတည်ချက်တွေအတိုင်းအကောင့်ထဲပေါ်နေတာတွေနဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်မှုအခြေအနေတွေကိုစစ်ကောင်ဆောင်ကထိုင်းဝန်ကြီးချုပ်ကိုပြောကြားခဲ့တာပါတွေ့ဆုံမှုအတွင်းနိုင်ငံနယ်စပ်တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးနိုင်ငံဖြတ်ကျော်မှုကင်းတိုက်ဖျက်ရေးမူရည်စေဝါနှိမ်နင်းရေးအွန်လိုင်းလောင်းကစားမှုတိုက်ဖျက်ရေးနယ်စပ်ကုန်သွယ်ရေးနဲ့အလုပ်သမားဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်ထိုင်းဝန်ကြီးချုပ်ကအနာသိစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တဲ့အပေါ်မြမအရေးနဲ့ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေအကြားဝေဖန်မှုတွေလည်းရှိနေပါတယ်မြမအရေးနဲ့ပတ်သက်ပြီးထိုင်းဝန်ကြီးချုပ်ကစည်ရေးရအဖြစ်မရှိနိုင်တဲ့အတွက်ဆွေးနွေးဖို့အချိန်တန်ပြီးလို့ပြီးခဲ့တဲ့အောက်တိုဘာလအတွင်းလောင်နိုင်ငံမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးမှာပြောကြားထားပါတယ်ထိုင်းဝန်ကြီးချုပ်မတိုင်ခင်တရုတ်ဝန်ကြီးချုပ်ကမ္ဘောဒီးယားဝန်ကြီးချုပ်နဲ့လောင်ဝန်ကြီးချုပ်တို့ကိုလည်းစစ်ကောင်ဆောင်ကတီးကြစီတွေ့ဆုံခဲ့ပြီးရွေးကောက်ပွဲကျင်းပမယ့်အခြေအနေတွေကိုပြောကြားထားပါတယ်တရုတ်ခီးစင်ဟာမြန်မာပြည်သူတွေရဲ့လူမှုစီးပွားဘဝမြင့်တက်စေရတဲ့အတွက်အထူးကိုပဲအောင်မြင်တဲ့ခီးစင်တစ်ခုဖြစ်ပြီးမြန်မာနိုင်ငံရေးစနစ်ခိုင်မာစေဖို့တရုတ်နိုင်ငံရဲ့အမြဲတမ်းအားပေးထောက်ခံမှုကိုလည်းရရှိခဲ့တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားထားပါတယ်
တရင်ပြပူးချက်ကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပတ်စဉ်ကဏ္ဍအဖြစ် Women and Children's Hour အစီအစဉ်ကိုနားဆင်ကြပါမယ်။နိုဘာလ20ရက်နေ့ဟာအပြည်ပြည်ဆိုင်ရာကမ္ဘာကလေးသူငယ်များနေ့ဖြစ်ပါတယ်။စစ်မှတ်ဖြစ်ပွားနေတဲ့မြန်မာနိုင်ငံမှာကလေးသူငယ်တွေအတွက်စောင့်ရှောက်မှုကိုလုပ်ပေးနိုင်ကြရလားဆိုတာအခု Women and Children's Hour အစီအစဉ်မှာအမျိုးသားညွညွရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနအမျိုးသမီးရေးရာဌာနမှမော်နီကာနဲ့ဆွေးနွေးပေးထားပါတယ်။နားဆင်ကြပါရှင်။Women's and Children's Hour season นี่ပြန်လဲကြိုးဆိုပါတယ်ဒီတစ်ပတ်မှာဆွေးနွေးမယ့်အကြောင်းအရာကတော့ကမ္ဘာကလေးတငယ်များနည်းနဲ့ဆိုင်တဲ့အကြောင်းအရာဖြစ်ပါတယ်နှစ်စဉ်နှစ်တိုင်း normal 20ရက်နေ့ကိုကမ္ဘာကလေးတငယ်များနည်းလို့သတ်မှတ်ထားပါတယ်ဒီဆွေးနွေးချက်နဲ့ပတ်သက်ပြီးတော့ဖိတ်ခေါ်ထားတာအမျိုးသားညီညွတ်ရေးဆိုရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနရဲ့ကလေးတငယ်ရေးရာဌာနမှူးမော်နီကာဖြစ်ပါတယ်မင်္ဂလာပါဆရာမမင်္ဂလာပါမင်္ဂလာပါဆရာဟုတ်နိုမာ20အာကဘာကလေးတငယ်များနေလို့ကုလသမဂ္ဂသတ်မှတ်ထားတယ်အဲ့တော့ဒီကျွန်တော်တို့ပိတ်သက်သိအောင်ပေါ့ကလေးတငယ်များနေဘာကြောင့်ဖြစ်လာတယ်ဆိုတော့နောက်ခံတွေကိုရှင်းပြပေးပါဦးခင်ဗျဟုတ်ကဲ့ပါဆရာအာကလေးတငယ်များနေဖြစ်ပေါ်ရတဲ့အကြောင်းရင်းကတော့ဒီခုနကလေးတငယ်တွေကဒီလက်နက်ကိုင်စစ်ပွဲတွေကြားထဲမှာပေါ့နော်ကလေးတွေရဲ့အခွင့်အရေးတွေကအများကြီးချိုးဖောက်ခံရတယ်။ဥပမာပထမကဘာစစ်အချိန်မှာလည်းကလေးတွေကတော့ကလေးစစ်သားဖြစ်အသုံးပြုခံရတာတွေရှိတယ်။နောက်ပြီးတော့ကလေးတွေကအာဒီစစ်ကြောင်ပေါ့နော်မိဘတွေဆုံရှုံသွားတာတွေတကွဲတပြားတွေဖြစ်သွားတယ်။အဲနောက်ပြီးတော့စစ်ကြောင်ပေါ့နော်ဒီကလေးတွေကအယောင်စားခံရတဲ့ဟာမျိုးတွေလူကုန်ကူးခံရတဲ့ဟာတွေရှိတယ်ပေါ့နော်။ဆိုကလေးခွင့်ရေးတွေကအများကြီးချိုးဖောက်တယ်ပေါ့နော်ချိုးဖောက်ခဲ့ရတယ်ဒီလိုမျိုးစစ်ပွဲအခြေအနေတွေမှာပေါ့နော်ဆိုအဲ့ဒီအခြေအနေမှာကျမတို့ဒီကလေးသူငယ်ရေးရာတွေကိုအဓိကလှုပ်ရှားပေးတဲ့ပေါ့နော်လှုပ်ရှားပေးတဲ့ဟို NGO အဖွဲ့အစည်းတစ်ခုဖြစ်တဲ့ Save the Children ရဲ့ founder ကနေစပြီးတော့သူတို့ဒီကလေးသူငယ်အခွင့်ရေးတွေနဲ့ပတ်သက်တဲ့ကြေညာချက်စာတမ်းတွေကိုစပြီးတော့တောင်းဆိုတယ်ပေါ့နော်တောင်းဆိုတယ်ဒီအဲ့ဒီဟိုကပပထမကပစစ်ပြီးတဲ့အချိန်ကြီးဒုတိယကဘာစစ်ပြီးတဲ့အချိန်လေးမှာပြန်ပြီးတော့ကုလသမဂ္ဂဖဲ့ချုပ်ကြီးဖြစ်လာတဲ့အချိန်မှာကျမတို့ဒီကလေးတွေအတွက်ကိုနေတတ်မှတ်ပေးဖို့ပေါ့နော်အဲ့လိုမျိုးသူတို့အာဟိုပြောကြတယ်တောင်းဆိုကြတယ်အဲ့တော့အဲ့ဒီလိုမျိုးဖြစ်ရနေပြီးတော့ဒီကုလသမဂ္ဂနေပြီးတော့အဲနိုင်ငံတိုင်းမှာကိုယ့်ရဲ့နိုင်ငံတိုင်းမှာပေါ့နော်ဒီကလေးများနေကိုကျင်းပပေးဖို့ပေါ့နော်ဒီလိုမျိုးပြောတဲ့အခါမှာအာမြန်မာနိုင်ငံကတော့ဒီလိုမျိုးပေါ့နော်အဲဟောပေါ့အဓိကတော့ကလေးတွေရဲ့အခွင့်အရေးဘူးပေါ့နော်ပို့ပြီးတော့မြင့်တင်ပေးတာဆိုတော့ကလေးတွေဆိုတာကကိုယ့်ရဲ့အနာဂတ်ရဲ့အတိုင်းပြည်ရဲ့အနာဂတ်ခေါင်းဆောင်တွေဖြစ်တယ်ဆိုတော့ဒီကလေးတွေကိုကျမတို့ကတို့ရဲ့တို့ကိုအလေးမထားဘူးတို့အခွင့်အရေးတွေကိုကျမတို့ကမမြင့်တင်ပေးဘူးဆိုတော့တစ်ချိန်မှာတို့ခေါင်းဆောင်ကောင်းတွေဖြစ်လာဖို့အရန်ခက်ခဲတယ်ပေါ့နော်ဆိုတော့ဒီအဓိကကလေးများနေ့ကမ္ဘာကလေးများနေ့ရဲ့လို့ဖြစ်ရခြင်းရည်ရွယ်ချက်ကတော့တို့ကလေးတွေရဲ့အခွင့်အရေးကိုမြင့်တင်ပေးဖို့ပေါ့နော်ကလေးတွေရဲ့အတန်ကိုနားထောင်ပေးဖို့ပါဟုတ်ကျွန်တော်ဟိုအမှတ်ရမိတလို့ဆိုရင်အရင်ကမြန်မာနိုင်ငံမှာဗိုလ်ချုပ်ဆန်းရဲ့မွေးနေ့ကိုကလေးတငယ်များမွေးနေ့ဆိုပြီးတော့ဟောကျွန်တော်တို့သတ်မှတ်ထားခဲ့တယ်အခုဒီကုလသမဂ္ဂနိုမာလာ20နေ့ကိုသတ်မှတ်တာဆိုတော့အဲ့တော့မြန်မာပြည်မှာဒီလိုပြောင်းလဲသတ်မှတ်မှုဟာရောဘယ်လိုဖြစ်လာခဲ့လဲခင်ဗျအဲ့ဒါကဟိုပေါ့နော်ဒီ1959လောက်ခရဲကပေါ့နော်ခုနလိုကျွန်တော်မြန်မာပြည်လွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာပေါ့နော်ခုနကကုလသမဂ္ဂကဒီလမ်းညွှန်ထားတဲ့အတိုင်းပေါ့နော်ကလေးများနေ့ကိုမိမိရဲ့နိုင်ငံမှာအကျင့်ပဖို့ပဲသူတို့ကပြောတယ်နေ့ရက်ကိုတော့ကော့ကိုအောက်တိုဘာပထမအောက်တိုဘာပထမအပတ်ဒီမှာလောက်ကြတဲ့သူတွေရှိတယ်နိုင်ငံတွေရှိတယ်ဒါပေမဲ့မြန်မာနိုင်ငံကတော့ဒီခုနဗိုလ်ချုပ်အောင်ဆန်းမွေးနေ့ဆိုပြီးတော့အဲ့နေ့ကိုပေါ့နော်ကလေးများနေ့အဖြစ်ပေါ့နော်သူတို့သတ်မှတ်ပြီးကျင်းပချတာဒါပေမဲ့1989ဒီခုနကုလသမဂ္ဂပေါ့နော်ကလေးသူငယ်များအခွင့်အရေးများဆိုင်ရာသဘောတူစာချုပ်ကိုအတည်ပြုပြီးတဲ့အခါမှာဆိုတော့ဒီနေ့ဟိုပေါ့နော်ဒီနေ့အထိမ့်မှတ်လည်းဖြစ်တယ်ကလေးများအခွင့်အရေးနေ့ပေါ့နော်အထိမ့်မှတ်လည်းဖြစ်တယ်အဲ့နေ့ကိုကမ္ဘာကလေးများနေ့ဖြစ်ပေါ့နော်ပြန်လည်ပြီးတော့အဲကျွန်တော်ကျင်းပကြရအောင်ဆိုပြီးတော့ဒီကုလသမဂ္ဂအထွေထွေညီလာခံနေပြီးတော့နှိုးဆော်တဲ့အခါမှာကျွန်တော်မြန်မာနိုင်ငံကလည်းဒီနိုဝင်ဘာ20ကိုပြန်ပြီးတော့ကလေးသူငယ်များနေ့ဖြစ်ပေါ့နော်ကျွန်တော်ပြန်ပြီးကျင်းပခြင်းဖြစ်ပါတယ်ပေါ့ဟုတ်ကျွန်တော်မြန်မာပြည်မှာတော့စစ်မှတ်ပြိပခါတော့ရှိနေခဲ့တာပေါ့နော်ဒါပေမဲ့2021အာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကတော်တော်ကျယ်ပြန့်လာတဲ့နိုင်ငံလုံးလိုလိုဖြစ်လာတယ်အဲဒီကမှလူပေါင်းအတန်းနဲ့ချီပြီးတော့ရွှေပြောင်းဒုက္ခသည်တွေဖြစ်တယ်
နော်စစ်အာသေးချေပျက်စီးရတာတွေရှိတယ်အဲ့တော့ဒီစစ်ပွဲကာလအတွင်းမှာရောမြန်မာကလေးတငယ်တွေထိခိုက်ဆုံးရှုံးဒိတ်ဆုံးမှုတွေစသဖြင့်ပေါ့အဲ့ဒီဟာတွေကဘလို့အခြေအနေရှိပါလဲခင်ဗျာကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ဘလို့တွေတွေ့ရှိချက်တွေရှိပါလဲဆိုအဓိကတော့ကလေးသူငယ်များနေနဲ့ဆိုင်ပြီးတော့ပေါ့လေခွင့်ရေးလို့ပြောရမှာပေါ့ကလေးခွင့်ရေးတွေလည်းကျောင်းမြင့်တင်ပေးတဲ့အခါမှာဒါစစ်တွင်းမှာကတကယ်တမ်းကအချိုးဖောက်ခံရတာအများကြီးပေါ့နော်ဆိုတော့ကလေးသူငယ်အခွင့်ရေးလို့ပြောပြီးဆိုရင်ကလေးရဲ့ဟိုအခြေခံမူ၄ရက်ရှိတယ်ဆရာရဲ့ဒါရှင်တန်ခွင့်ပေါ့နော်ဆိုတော့သူ့ကိုရှင်တန်ခွင့်နဲ့ဖွံ့ဖြိုးတိုးတက်ခွင့်ဆိုတာရှိတယ်ဆိုတော့ရှင်တန်ဖို့ဆိုတဲ့အခါမှာလက်ရှိမှာဆိုလို့ရှိရင်ကျမတို့ကကလေးတွေကစစ်ကြောင်ပေါ့နော်ဒီလက်နက်ကြီးကြောင်အသေးချေပျက်စီးကြရတယ်နော်နောက်ပြီးတော့အခုနကဖွံ့ဖြိုးခွင့်လို့ပြောတဲ့အခါမှာဖွံ့ဖြိုးခွင့်ဆိုတဲ့အခါမှာသူကကာယညာနာเนาะခုနဟိုဗလငါးတန်ဖွင့်ပြိုးတဲ့ဟာကိုပြောတာဆိုတော့အဲ့ဖွင့်ပြိုးမှုလို့ဆိုရင်လည်းကျမတို့ကခလေးတွေကအာဟိုပေါ့ကာယဆိုရင်ဖွင့်ပြိုးမှုဆိုရင်ကျမတို့ဒီခုအချိန်မှာဆိုရင်ဟိုစစ်ဘေးကြောင့်ပေါ့เนาะခလေးတွေကအစာရေစာရရှိမှုတွေမှာလည်းဒါအများကြီးဟိုပေါ့เนาะခက်ခဲတွေကြုံနေရတယ်အဲနောက်ပြီးတော့ခုနပြောတယ်ပညာရေးလို့ပြောပြီးဆိုရင်လည်းပညာရေးမှာကလေးတွေကလက်လက်မမီနေတဲ့ကလေးတွေအများကြီးဖြစ်နေပြီအခုဆိုရင်ပေါ့เนาะဆိုတော့စူးစမ်းပြီးတော့ကျမတို့ဒီ NUG အနေနဲ့စူးစမ်းပြီးတော့ဒီခုနအာ online ပညာရေးတွေเนาะစူးစမ်းပြီးတော့ကိုမိရက်ရွာတိစောက်ထားတဲ့ပညာရေးလေးတွေစူးစမ်းလုပ်ပေးနေတယ်သို့တော်လည်းအခက်ခဲတွေအများကြီးရှိနေသေးပဲပေါ့เนาะကလေးတွေကဆိုတော့ကာယအဲ့ခုနဖွံ့ဖြိုးမှုတွေတွေမှာလည်းကျမတို့ကချိုးဖောက်ခံနေရသေးပဲပေါ့เนาะအဲနောက်ခုနပြောတယ်ဒီလက်နက်ကင်ပဋိပက္ခအတွင်းမှာကလေးတွေရဲ့လိန်ပိုင်းဆိုင်ရာပေါ့เนาะလိန်ပိုင်းဆိုင်ရာချိုးဖောက်မှုတွေလည်းအများကြီးကြုံရတယ်ပေါ့เนาะဆိုတော့ဒါတွေကအဲကျမတို့ဟိုပေါ့ဒီဖြစ်စဉ်တွေကိုကြည့်လိုက်လို့ရှိရင်မြန်မာပြည်ရဲ့အရင်တုန်းကဆိုလို့ရှိရင်တော့ကျမတို့လက်နက်ကင်တိုက်ပွဲတွေဖြစ်တဲ့နေရာတွေမှာပို့ပြီးတော့ဆိုးတာပေါ့เนาะဒီကလေးတွေအခွင့်အရေးတွေကဒါပေမဲ့အခုဆိုလို့ရှိရင်တော့ဒီနိုင်ငံနဲ့အဝိုင်းเนาะနိုင်ငံနဲ့အဝိုင်းလို့ပဲကျမတို့ပြောလို့ရတယ်အနေထားရောက်သွားပြီပေါ့เนาะဆိုစစ်ဘေးရှောင်နေရတဲ့ကလေးတွေအများကြီးပဲနော်အဲ့ကလေးတွေကလက်ရှိမှာဆိုလို့ရှိရင်တို့ရဲ့အခွင့်အရေးတွေချိုးဖောက်ခံရမှုတွေကအများကြီးဖြစ်နေပါတယ်လို့ဒီနေ့အာကျမတို့ဟိုမျက်စိမိတ်လိုက်ရတဲ့အခြေအနေတွေလစ်လူရှုနေရတဲ့အနေအထားတွေအများကြီးပဲဖြစ်ပေါ်နေပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဒီမပြောတဲ့အထက်မှာဟာလာမျက်စိမိတ်နေလိုက်ရတဲ့ဆိုတဲ့ဟာပါတယ်အဲ့တော့အန်ယူဂျီအနေနဲ့ရောဒီလိုကလေးတငယ်တွေစောင့်ရှောက်ဖို့အတွက်လှုပ်ဆောင်တဲ့နေရာမှာစိန်ခေါ်မှုတွေကပါလားကျမတို့လေစိန်ခေါ်မှုလို့ပြောပြီးဆိုလို့ရှိရင်ခုနကပြောတဲ့ဟိုတကယ်တမ်းကကျမတို့ဟိုသိနေတဲ့အရာတွေအများကြီးပဲဥပမာဆိုရင်ကလေးတွေကပညာရေးလက်လန်းမမိတဲ့အခါမှာသူတို့ရဲ့အစောစီးစွာအိမ်အောင်ကြသွားတဲ့အခြေအနေတွေနော်နောက်ပြီးတော့အစောစီးစွာနဲ့အလုပ်ငန်းခွင်တွေဝင်လိုက်ရတဲ့အခြေအနေတွေကတော့ဒါတွေကဖြစ်ပေါ်နေတယ်အများကြီးပေါ့နော်ဒီခုနစစ်ဘေးထဲမှာဆိုရင်ကလေးတွေကကြောက်ရွံ့ထိတ်လန့်ပြီးတော့နေနေရတယ်ဒီချိန်မှာကျမတို့လုပ်ပေးနိုင်တဲ့ဟာတွေကအများကြီးပဲရှိတယ်တကယ်တမ်းလုပ်ရမယ့်အရာတွေလည်းအများကြီးရှိတယ်ဒါပေမဲ့ကျမတို့မှာစိန်ခေါ်ချက်တခုလို့ပြောပြီးဆိုရင်တော့ခုနပြောတဲ့အာကလေးသူငယ်တွေကိုကျမတို့အများရန်နောက်မှထားတဲ့အလေထရှိတယ်ကျမတို့လေကလေးဆိုရင်တိတ်ပြီးတော့အေးမပေးတဲ့ဟို society မျိုးလို့ပြောလို့ရတာပေါ့နော်အဲ့ဒီခါကျတော့ကလေးတွေအခွင့်အရေးလို့ပြောပြီးဆိုရင်ခေါင်းထဲမှာအယံကိုရောက်မနေဘူးဘယ်ဘက်ကပဲကြည်ကြည်ဘယ်နေရာမှာပဲကြည်ကြည်ပေါ့နော်အထူးသဖြင့်တော့ဒီလက်လက်ကင်ခြေနေတွေမှာဆိုလို့ရှိရင်လည်းအဲကျမတို့ဒီတိုက်ပွဲတွေကပို့အရေးကြီးတယ်ဆိုတဲ့ခံယူချက်တွေနဲ့သွားကြတဲ့အခါမှာအဲကျမတို့ခုနကလေးတွေကိုဟိုပေါ့အရင်ကြီးအရေးမပေးဘူးဟိုပေါ့တအားအရေးကြီးတယ်လို့မထင်ဘူးပေါ့နော်ဒါပေမဲ့ကျမတို့သတိထားမှာဟိုပေါ့ education can wait ပေါ့နော်ပညာရေးကစောင့်လို့မရဘူးရှင် तू อ่ะ तू အသက်အရွယ်နဲ့ तू อ่ะဖွံ့ဖြိုးသွားမှကလေးကဟို तू ဟိုပေါ့နော်ကြီးလာတဲ့အခါမှာ तू လိုက်နိုင်တာပေါ့နော် तू อ่ะအဲ့လိုမျိုးပေါ့ဟိုသူ့ရဲ့တိုးတက်မှုကအဆင်ပြေတာအဲ့လိုမဟုတ်ဘဲနဲ့ तू อ่ะသူဒီလိုဟိုပေါ့အကြောင်းအရာတစ်ခုကြောင့်သူဟန်တာခံနေရပြီဆိုရင်သူ့ရဲ့ဖွံ့ဖြိုးမှုကရက်တက်နေတာမျိုးပေါ့အဲ့ဒါမျိုးဆိုရင်သူကလိုက်ရတာပြန်ခတ်သွားပြီဆိုတော့ဒီဓာမျိုးတွေဆိုရင်ကျမတို့ကခလေးတွေအရေးကိုကျမတို့လှစ်လူရှုထားလို့မရဘူးသူကအချိန်နဲ့တပြေးညီသူကတိုးတက်နေရမှာသူကဖွံ့ဖြိုးနေရမှာအဲ့လိုဖြစ်နေဖို့အတွက်ကိုကျမတို့ကအဲ့တော့ရေးကြည့်တယ်ဆိုတဲ့ခံယူချက်ကိုကျမဦးစားပေးပြီးပြောချင်တယ်ပေါ့နော်လက်နက်ကင်ခြေနေတွေမှာခလေးတွေကလည်းကျမတို့ရဲ့တစ်ချိန်မှအနာဂတ်မှာဒီလူတွေဦးဆောင်လာမှာဆိုဒီကလေးတွေဥဆောင်လာမဲ့လူတွေကကျမတို့ဘယ်လိုပုံစံနဲ့မျှော်လင့်ထားလဲကျမတို့မျှော်လင့်တဲ့အတိုင်းရောက်လာမှာကျမတို့ကောင်းမွန်စွာနဲ့မျှော်လင့်ထားပြီးကောင်းမွန်စွာနဲ့ပံ့ပိုးထားရဆိုရင်ကောင်းမွန်တဲ့ကလေးလေးတွေကျမတို့အနာဂတ်မှာကျမတို့ခေါင်းဆောင်နေမြင်ရမှာမဟုတ်ရင်တော့ကျမတို့ဒီတန်တရာထဲမှာပဲကျမတို့ကလင်နေတာမျိုးဖြစ်သွားလိမ့်မယ်ပေါ့နော်ဆိုတော့ကျမကစိန်ခေါ်ချက်လို့ပြောပြီးဆိုရင်တော့အရေးကြီးတယ်ဆိုတဲ့ခံယူချက်ကိုဒီအပိုင်းဝိုင်းနေနော်ခုနဒီပါဝင်ဆက်နွယ်နေတဲ့သူတွေကလေးနဲ့ဆက်နွယ်နေတဲ့သူတွေအားလုံးကဒီဒါလေးကိုအဓိကထားပြစေချင်တယ်ပေါ့နော်အဲ့လိုအရေးကြီးတယ်လို့ခံယူထားတာနဲ့အမျှက
ကလေးတွေအတွက်နော်လုံလောက်တဲ့ရန်ပုံငွေဒါရှိတဲ့နေပေါ့နော်ဒါမရှိဘူးဆိုရင်ကျမတို့ကအလုံလုံတဲ့အခါမှာအရန်ခတ်ပါတယ်ဗျံကုန်ငွေမရှိတဲ့အလုပ်တစ်ခုဘယ်လိုဆက်လုပ်ရမလဲဆိုတဲ့ဟာမျိုးကျမတို့ဟိုပေါ့နော်စင်ခေါ်ချက်တစ်ခုနေနဲ့အမြဲတမ်းကြုံရတယ်ကျမတို့ဆိုမြင်နေရတာပဲကြားနေရတာပဲတွေ့နေရတာပဲအမြဲတမ်းကိုယ်တွေကိုပြောနေတာပဲမြေပြင်ကလူတွေဒါပေမဲ့ကျမတို့လုတ်ပေးနိုင်တဲ့အားတွေမှာအရန်စင်ခေါ်ချက်တွေရှိနေပါသေးတယ်ဗောဒီရန်ပုံငွေဆိုရက်စင်ခေါ်ချက်ကြီးရပါဗောနော်ဒါပေမဲ့ကျမတို့ကလေးတွေအတွက်လည်းဟိုဗောနော်ဒါကိုပံ့ပိုးကူညီပေးဖို့ကျမအနေနဲ့အာဒီမှာဒီကနေတဆင့်ဗောနော်အကုန်လုံးကိုဗောနော်ပြောကြားချင်ပါတယ်လို့ဟုတ်ဟုတ်မြန်မာနိုင်ငံကတနိုင်ငံနဲ့ဆိုပေမဲ့အုပ်ချုပ်မှုတွေကကွဲပြားကြတယ်စစ်ကောင်စီကသူထိန်းချုပ်ထားတဲ့နယ်မြေအခုဆိုရင်တော်တော်ဟိုသေးသွားကျင်းသွားပြီပေါ့နော်အဲ့ဒီမှာသူအုပ်ချုပ်နေတယ်အဲတစ်ဖက်မှာလွတ်မြောက်နယ်မြေလွတ်မြောက်နယ်မြေမှာအာသက်ဆိုင်ရာဒေသအလိုက်တိုင်းသားအဖွဲ့အစည်းတွေရှိမယ်เนาะဟိုသက်ဆိုင်ရာဒေသအလိုက်အဲအန်ယူဂျီနဲ့သူလောက်ခံရန်ရအုပ်ချုပ်တာတွေရှိမယ်အဲ့တော့ဒီဘက်ကအာတော်လိုင်းရေးဘက်ကနေရာတွေမှာအာအခက်အခဲရှိလို့စစ်ကောင်စီထိန်းချုပ်တဲ့ဒေသတွေမှာစစ်ကောင်စီကဒီကလေးတငယ်တွေအတွက်ဘာတွေလုပ်ပေးနိုင်တာတွေ့လဲ။အာကျမတော့ဟိုတကယ်တမ်းပြောရမယ်ဆိုရင်တွေ့ရှိချက်တွေပေါ့နော်။ကျမကြားရတဲ့လောက်ဆိုရင်ရန်နရသူတို့ရန်နရလည်းလက်ပတ်မနေဘူးရှင့်။နော်သူတို့ရန်နရလည်းလက်မပတ်ဘူး။ကျမဆိုကျမတို့ဒီခုနဒီစုံမနယ်မြေတဲ့ကပဲမဟုတ်ဖ ೇನೆ ကျမတို့ကကလေး case တွေဆိုရင်ကျမတို့ကလက်ခံတယ်အကျိုးစားပြီးတော့ဟိုပေါ့နော်ပံ့ပိုးကူညီဖို့ကျမတို့ဆောင်ရွက်တဲ့အခါမှာဥပမာဆိုလို့ရှိရင်ကလေးတယောက်ကဟိုပေါ့အကျန်းဖက်ခံရတယ်အဲ့ကလေးအတွက်ကိုဘယ်တဲ့ကိုသွားမလဲဘယ်လိုလုပ်ရမလဲဆိုရင်လမ်းကြောင်းကိုကျမတို့ရှင်းလင်းစွာနဲ့မရှိနေဘူးအဲ့ဒါကိုကျမနောက်ပိုင်းတွေ့လာရတယ်ပေါ့နော်အဲ့စိန်ခေါ်ချက်ကြီးကတော့အကြီးကြီးဖြစ်နေဆိုတော့ဥပဒေစိုးမိုးမှုကတော့ကျမထင်တယ်လုံးဝကိုမှအရန်ဟိုပေါ့နော်ကောင်းမွန်နေတဲ့အနေအထားမျိုးကျမမတွေ့ရပါဘူးလို့ဟုတ်ဒီစကားစားရဲ့ဘက်မှာပေါ့နော်ဟုတ်မြို့သားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနရဲ့ကလေးတငယ်ရေးရာဌာနမှူးမော်နီကာဆွေးနွေးသွားတာဖြစ်ပါတယ်မြစည်းမရဲ့ Women's and Children's Hour အစီအစဉ်ကိုအပတ်စဉ်အင်္ဂါနေ့ည9:00နာရီခွဲမှာမြစည်းမရုံမြင့်တန်ကြားနေထုတ်လွှင့်ပြသနေပါတယ်စောင့်မျှော်ကြည့်ရှုကြပါလို့ဖိတ်ခေါ်ပါတယ်ရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဒီပန်အကြံပြုချက်တွေနဲ့ရေးဖွင့်ပြပြခြင်းတဲ့အကြောင်းအရာတွေကို webway app နဲ့ social media နဲ့ဒီမြစည်းမရေဒီယိုဆက်သွယ်ရှင်ဆိုတဲ့ Telegram group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြန်မာရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးချမ်းသာချမ်းသာပါစေလို့မြန်မာရေဒီယိုဖွင့်သူဖွေသားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူယက်တီနေမဲ့မြန်မာရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်မြန်မာရေဒီယိုဟာမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။